အားလုံးပဲမင်္ဂလာပါ KTA Crochet Channel လေးကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါရနော်ဒီတစ်ခါမှာတော့ဒီလိုကျူလစ်ပန်ဖူထိုးနီလေးကိုထိုးပြသွားမှာဖြစ်ပါတယ်နော်ကျူလစ်ပန်ထိုးနီလေးတွေမှာဆိုရင်အရင်ဗီဒီယိုတုန်းကဆိုရင်ပုံစံတစ်မျိုးထိုးပြဖူတယ်နော်အဲဒီဗီဒီယိုမှာကျတော့ဒီပန်ဖူလေးကိုပဲထိုးပြတော့မယ်နော်အရင်ဗီဒီယိုမှာဒီတိရွတ်ထိုးနီနဲ့ဒီအယိုးတန်တက်နီလေးကိုထိုးပြပြီးပြီဆိုတော့ဒီပန်ဖူထိုးနီလေးကိုပဲဒီနေ့မှာတော့ထိုးပြသွားမှာပေါ့နော်ဒါဆိုရင်ကျူလစ်ပန်လေးထိုးကြည့်ရအောင်เนาะဒါလေးထိုးဖို့ဆိုရင် make cotton 5 ply နဲ့ size number 3ကိုအသုံးပြုပြီးတော့ထိုးပြသွားပါမယ်เนาะပထမဆုံး magic ring ထဲမှာတိုင်တို6ခါထိုးမယ်เนาะတိုင်တို6ခါထိုးပြီးသွားပြီဆိုရင်ဒီကွင်းလေးကိုဆွဲစီလိုက်မယ်ပထမဆုံးတိုင်တို့ရဲ့ထိတ်မှာရှက်ကွန်လေးနဲ့ချိတ်လိုက်မယ်နော်ပြီးသွားပြီဆိုရင်ဒုတိယတန်းတက်ဖို့ချိန်တစ်ခါထိုးမယ်ပြီးရင်တစ်ပေါက်ကိုတိုင်တို့2တိုင်2တိုင်စီနဲ့တိုင်ဘွား6ချိန်ထိုးမယ်နော်တစ်ချိန်နှစ်ချိန်အဲ့လိုပဲ6ချိန်ပြည့်အောင်ထိုးလာခဲ့မယ်နော်3တန်းမြောက်ဆိုရင်ချိန်တစ်ခါထိုးမယ်ပထမရှက်ကွန်နဲ့ချိန်ထားတဲ့ပေါက်မှာတိုင်တို့တစ်တိုင်ထိုးမယ်နောက်တစ်ပေါက်မှာတိုင်ဘွားထိုးမယ်အဲ့ဆိုရင်တိုင်တို့တစ်ခါတိုင်ဘွားတစ်ခါတစ်ချိန်ရပြီပေါ့နော်စုစုပေါင်း6ချိန်ပြည့်အောင်တစ်ပတ်လည်လုံးထိုးလာခဲ့မယ်နော်ဒါဆိုရင်3တန်းပြီးသွားပြီဆိုတော့4တန်းမြောက်ကိုတက်မယ်ချိန်တစ်ခါထိုးမယ်ရှက်ကော့ချိန်ထားတဲ့ပေါက်မှာတိုင်တို့တစ်ခါနောက်တစ်ပေါက်မှာလည်းတိုင်တို့တစ်ခါဒါဆိုရင်တိုင်တို့နှစ်ခါရှိသွားပြီနောက်တတိယပေါက်မှာတိုင်ဘွားတစ်ခါထိုးမယ်နော်တစ်ပေါက်တည်းကိုတိုင်တို့နှစ်ခါဒါဆိုရင်တိုင်တို့နှစ်ခါနဲ့တိုင်ဘွားတစ်ခါတစ်ချိန်ရသွားပြီနော်ဒီလိုမျိုးပဲ6ချိန်ပြည့်အောင်ထိုးလာခဲ့မယ်နော်ဒီလို size အသေးလေးတွေပဲထိုးမယ်ဆိုရင်တော့ဒီအစ်စ်လေးမှာပဲရပ်ထားပြီးတော့ငါးကနေပြီးတော့အစ်စ်ငါးကနေပြီးတော့အစ်စ်ဆန်းနှစ်ထီကိုတပေါက်တတိုင်စီထိုးသွားရင်ရတယ်ပေါ့နော်အကယ်၍ size ကြီးထိုးမယ်ဆိုရင်တော့နောက်ထပ်အစ်စ်ငါးကိုဆက်ပြီးတော့ကြည့်ရအောင်နော်ဒါဆိုရင်ငါးတဲ့မြောက်ကိုဆက်ထိုးမယ်နော်ချိန်တစ်ခါထိုးမယ်ရှက်ကော့ချိန်ထားတဲ့ပေါက်မှာပဲတိုင်တို့တစ်ခါနောက်တစ်ပေါက်မှာတစ်ခါနောက်တစ်ပေါက်မှာတစ်ခါဒါဆိုရင်တိုင်တို့3ခါ4ပေါက်မြောက်မှာကျတော့တိုင်ဘွားထိုးမယ်အဲ့ဆိုရင်တိုင်တို့3ခါနဲ့တိုင်ဘွားတစ်ခါတစ်ချိန်ရသွားပြီအဲ့လိုပဲတိုင်တို့3ခါတိုင်ဘွားတိုင်တို့3ခါတိုင်ဘွား6ချိန်ပြည့်အောင်ထိုးလာခဲ့မယ်နော်ဒါဆိုရင်6တန်းမြောက်ကနေပြီးတော့13တန်းမြောက်ထိကိုတစ်ပေါက်ကိုတစ်တိုင်စီနဲ့ထိုးလာခဲ့မယ်နော်စုစုပေါင်း8တန်းထိုးရမှာပေါ့နော်တစ်ပေါက်ကိုတစ်တိုင်စီနဲ့စုပေါင်း8တန်းထိုးပေးရမယ်နော်တစ်တန်းမှဆိုရင်တိုင်တို့ရေထွက်က30စီရှိရမယ်နော်30 30စီ8တန်းပြည့်အောင်ထိုးလာခဲ့မယ်နော်13တန်းရောက်ပြီဆိုရင်ခြစ်ဖြတ်လိုက်လို့ရပြီနော်
Okay, dah so yang cule pampu Tony le, bida ibu ano. Alang le tu ya senpi melu mian le barang ano. Na video le ma pampi do tu caya ano.